ချင်းငယ်ကျွန်တော် intro စပြောမယ်ဆိုလို့ရှိရင်เนาะကျွန်တော်တို့ကဒီ G ရနေပြီးစတာပေါ့နော်အဲ့ဒါ6ကျိုး3ခွက်ပြီး4ကျိုး4ခွက်ပေါ့နော်ဒါပေမဲ့တီးရမယ့်ကျိုးတွေကကြတော့6 3 6 4 6 3 6 4အဲ့ဒါတတွဲပေါ့နော်6 3 6 4အဲ့ဒါတတွဲမှတ်ပြီးတော့အဲ့ဒါကို3ကြော်တီးတာပေါ့နော်အဲ့ဒီရမယ်တဲ့ပြီးသွားလို့ရှင်ပြီးရင်6တစ်ခါတီးပြီးတော့3ကျိုး2ခါတီးပြီးတော့ဒီမှာ3ကျိုး2ကွက်ပေါ့နော်အဲ့လိုဖြစ်သွားမယ်နော်ပြီးရင်ကျွန်တော်တို့ဒီလက်ကလေးလွတ်ပြီးတော့ E minor ပေါ့နော်ဒီက4ကျိုး4ကွက်ကိုမလွတ်ဘူးခုနခတ်သွားတဲ့ကျိုးတွေပဲခုနလိုပဲ3ကနော်ပြီးသွားလို့ရှိရင် C ပေါ့နော်ဒါပေမဲ့သူကကျွန်တော်တို့5ကွက်ပြီးသွားလို့ရှိရင်sorry ဟို5ကျိုး3ကွက်ပြီး2ကျိုး3ကွက်ပေါ့နော်အဲ့ဒါကို5 4 3 2နော်ပြီးသွားလို့ရှိရင် D ပေါ့နော် D ကဒီမှာ C ကို2ကွက်ဆုပ်လိုက်တာပေါ့နော်အဲ့ဒါကိုလေ5 4 3 2ပေါ့နော်ပြီးရင်ပြန်လာမယ်3ကတီးပြီးတော့မှကျွန်တော်တို့ G ပေါ့နော်ဒီရဲ့ power chord ပေါ့6ကျိုး3ခွက်5ကျိုး5ခွက်ပေါ့နော်ပြီးရင် C ပေါ့နော် C ကနေစားတာသူက C major 7ပေါ့နော်တကယ်တော့ဒါပေမဲ့ကျွန်တော်တို့ C ပုံစံအတိုင်းကိုပဲသူကဒီ plugin လေးတီးသွားတာပေါ့နော်အဲ့ဒါကကျွန်တော်တို့5 4 3 1ပေါ့နော်ပြီး G နော် G က6ကျိုး3ခွက်ပဲကင်တာမယ်6 4 3 2ပြီး F ပေါ့နော် F ကကျွန်တော်တို့ F ရဲ့ root base root ကို1ခွက်6ကိုကင်ပြီးတော့ကျွန်တော်တို့ဒီ3ကျိုး2ခွက်2ကျိုးက3ခွက်ပေါ့နော်အဲ့ဒါတီးရမှာ6 4 3 2နော်ပြီးရင် D ပေါ့နော်အဲ့ဒါလေ6 4 3 2နော်ဒီတကွက်ဆုပ်လိုက်တာနော်ပြီးရင် G ပေါ့နော် G ကိုကျွန်တော်တို့က6 5 4 2ပေါ့နော်ပြီးသွားလို့ရှိရင်ကျွန်တော်တို့က chorus လာပြီပေါ့ chorus ကကြတော့ G E minor C D ပေါ့နော်အဲ့ဒါကိုကျွန်တော်တို့က down ပဲတီးချင်လဲရတယ်ကျွန်တော်တို့တချင်းတိုင်းပဲတီးရဖြစ်တဲ့အတွက် down နေပဲကျွန်တော်တီးကြတယ်ဒါပေမဲ့တကယ်ဆိုချင်တယ်အပြစ်မှာဆိုချင်တယ်ဆိုရင်လည်းနောက်ထပ် pattern တစ်ခုတီးလို့ရပါတယ် down down up up down up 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 နော်ဆိုတော့ဒီလက်ခတ်လေးနဲ့လည်းရပါတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီ bridge သဘောမျိုးပေါ့နော်အဲ့ဒါကကြတော့ကျွန်တော်တို့စူရီလဲလမ်းမှာလဲဒါရီခင် E minor ပြီး A minor ပြီးတော့ G ပြီး C ပြီးရဲ့ဟိုကလဲ E minor E minor ပြီးတော့ D ပြီးရင်ကျွန်တော်အဲ့ D ကိုကျွန်တော်တို့ D set 2ပေါ့နော်တစ်ကျိုး2ကွက်ကိုလွတ်မယ်နော်ဆိုတော့အားလုံးရကြမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလည်းထက်ကလည်းကြည့်ပြီးတော့ join 2လေ့ကျင့်မိပါအားလုံးကျေးဇူးတင်ပါတယ်